ထမီဝီကျွန်တော်ကထောပတ်နဲ့ကြက်သားဟင်းချက်ထားတာလေးကိုကျွန်တော်ကချက်ပြထားတာဖြစ်ပါတယ်ဒီနေ့ထောပတ်နဲ့ကြက်သားဟင်းဟာခလင်းလူကြီးအမေတွေတိုက်နှစ်တက်ပြီးတော့ထမင်းဖြူပူပူလေးနဲ့စားရင်အရန်ကိုစားလို့ကောင်းပါတယ်ပြီးတော့ဒီအနှစ်လေးရဆိုလို့ရှိရင်လည်းဘုံထမင်းတို့ထောပတ်ထမင်းတို့နဲ့နဲ့စားရင်လည်းစားလို့အရန်ကောင်းတာဖြစ်တဲ့အတွက်ကြောင့်ဒီဟင်းလေးကိုအိမ်မှာစမ်းချက်ကြည့်ဖို့ကျွန်တော်ကပြောချင်ပါတယ်ခင်ဗျအဲ့တော့ဘယ်လိုချက်ထားလဲဆိုတာလိုက်ပြီးတော့ကြည့်ရှုအောင်ခင်ဗျပထမဆုံးအိုးတစ်ခုတည်းကိုကြက်သားတွေထည့်ပါမယ်။ချင်းနဲ့ကြက်သွုံဖြူကြက်သွုံနေထောင်းထားတာလေးထည့်လိုက်ပါမယ်။ပြီးရင်တကြားနဲ့နဲ့ထည့်ပါမယ်။စားနဲ့နဲ့ထည့်ပါမယ်။ငရုတ်သီးအစိမ့်မုံနဲ့နဲ့ထည့်ပါမယ်။ပြီးရင်သေးချာနှံ့ဆက်အောင်မှွေပေးလိုက်ပါမယ်။ပြီးခဏလေးနှက်ထားပေးပါမယ်ခင်ဗျာ။ခင်းရည်နေသည်များများလေးကိုတိတိလေးတွေလှိထားပေးပါမယ်။နုံနုံလေးတွေလှိပေးနိုင်မှာဟင်းထဲမှာအနှစ်အဖြစ်ရှိနေမှာဖြစ်ပါတယ်။ပြီးရင်အိုးတဲကိုထောပတ်များများထည့်လိုက်ပါမယ်ထောပတ်တွေအရေးပြောလာပြီဆိုလို့ရှိရင်ကြက်သွန်ဖြူကြက်သွန်နီထောင်းထားတာလေးထည့်ပြီးတော့စီးတက်လိုက်ပါမယ်ခင်ဗျာပြီးရနဲ့ခင်းအင်ဂျင်သီးများများလေးလှိထားတာကိုထည့်ပြီးစီးတက်ပါမယ်ခင်းအင်ဂျင်သီးတွေပျော်စေရန်အတွက်ရေလေးနည်းနည်းထည့်ပြီးတော့တဲပေးပါမယ်ခင်းအင်ဂျင်သီးတွေပျော်သွားပြီဆိုလို့ရှိရင်ကြက်သားအရသာနေထားတာလေးထည့်လိုက်ပါမယ်ကြက်သားအပေါ်ရန်တင်းလာပြီဆိုလို့ရှိရင်ရေနဲ့မနူးစေဘဲနဲ့နွားနို့ထည့်ပြီးတော့တဲမှာဖြစ်ပါတယ်နွားနို့ကိုကြက်သားမမြုပ်တမြုပ်လေးထည့်ပြီးတော့တဲပေးပါဖြစ်ပါတယ်အရသာအတွက်တကြားကြက်သားမုံနည်းနည်းထည့်ဖို့ပဲလိုအပ်ပါတယ်နွားတို့လည်းအခန်းကြက်သားလည်းအနူးစီလဲအပြန်ဆိုလို့ရှိရင်ကြက်သားထောပတ်ချက်လေးကမှွေ့မှွေ့လေးနဲ့စားလို့အရန်ကောင်းပါလေခင်ဗျာအခုဆိုလို့ရှိရင်စီလဲပြန်ပြီးတော့ကြက်သားထောပတ်ချက်လေးကနွားတို့နဲ့ထောပတ်နဲ့ချက်ထားပေမဲ့ခင်းအင်ဂျီသီးများများလေးနဲ့ဆိုတော့မအီဘဲနဲ့မှွေ့မှွေ့လေးနဲ့စားလို့အရန်ကောင်းတဲ့ဟင်းတစ်ခွက်ပဲဖြစ်ပါလေခင်ဗျာစားပါအောင်မယ်ခင်ဗျာစားကြပါအောင်ခင်ဗျာဒီနေ့ကကျွန်တော်ဟင်းချက်နေနေဗိုက်စာလာလို့ဒီမှာအင်ကငားဟင်းချက်တယ်ငားဟင်းတုံးနဲ့တွားယူပြီးတော့အရှိမခမင်းလေးကို intro လေးအရင်ဆွဲထားပြီးကိုချက်ကိုကောင်းတဲ့ရာတို့ဟင်းတွေကဒီမှာကျွန်တော်ဆိုဒီမှာလမ်းပြားဝယ်ထားတယ်လမ်းပြားနဲ့လည်းစားလို့ရပါတော့အိမ်မှာဒီနေ့ကတော့ခင်းရင်ကျင်းတဲ့ငပိချက်ဒီမှာခုနကဆွဲထားလို့တော်တော်ရော့နေငပိရေတိုးစရာနဲ့ဒါကဒန်းနလုံရွယ်ဟင်းညိုဟင်းချက်နေနေမီးရပြက်သေးတော့ဟင်းမပြက်သေးဘဲနဲ့စားရတာကဲအဲ့ဒါဆိုရင်စားပြီးတော့စားကြည့်ပါတော့မယ်ကြက်သားနဲ့ထောပတ်ချက်ကြက်သားထဲမှာဟိုစိတ်နေရောတကယ်စားကောင်းပါဗျာညာဘက်တွေထမင်းမစားခြင်းဘူးဆိုတော့ဒီအဟင်းရဲ့အနှစ်လေးနဲ့နံပြားတို့ပါမို့လို့နာစားရှဲကောင်းကျွန်တော်အနှစ်များများရကျွန်တော်ခင်းနေများများထက်လာပြီးတော့နွားနို့လေးနဲ့ချက်ထားတော့ချိုချိုစိမ့်စိမ့်နေเสียกางเลยตู้เดียวเราไม่ป่ามันผิดป่ะเนาะငမ်းရိုင်းနာငမ်းရိုင်းနာလာစားရှဲလဲอืม
။ဟောင်းနေကြလို့ရှိရင်ဒီချက်သားထောပတ်ချက်လေးကိုချက်စားကြည့်ပါ။ဒေကြပေါက်စားကောင်းပါရဲ့။ဒီမှာကလေးတွေရှိရယ်၊လူကြီးတွေရှိရယ်၊ချက်သားစီပြန်နေပြီးပဲချက်ကျွေးရတာရိုးနေပြီဆိုလို့ရှိရင်ဒီချက်သားထောပတ်ချက်လေးကိုထမင်းဖြူပူပူလေးနဲ့ပဲနဲ့စားနေစားပါတော့။ပြီးရင်ဟိုအုံထမင်းတွေပိုင်းနဲ့လည်းလိုက်မှာတေကြတယ်။ချက်သားထောပတ်ချက်လေးကိုတေကြပေါက်ချက်စားကြည့်ပါလို့ကျွန်တော်ကအကြံပေးပါတယ်ခင်ဗျာ။လုံးဝတတာပါ။